မင်္ဂလာရှိတဲ့မနက်ခင်းပါ11ရုပ်သံရေနိုဝင်ဘာလ22ရက်နေ့အတွက်မနက်ခင်းသတင်းတွေကိုစတင်ထုတ်လွှင့်တင်ဆက်ပြီးတော့မှာဖြစ်ပါတယ်ဒီကနေ့မှာထုတ်လွှင့်တင်ဆက်ပေးသွားမယ်ပြည်တွင်းပြည်ပနိုင်ငံတကာနဲ့အားကစားသတင်းတွေမှာဆိုရင်တော့စက်မှုဇုံတွေကိုမြည်သူမတာဝန်ကြီးမရှိ၍စက်မှုဇုံအင်အားရဲနဲ့မကညီပဲကျူးကျော်ပြန်ကြတွေနဲ့တရားဥပဒေစိုးမိုးရေးမရှိတဲ့ဒေသတွေအဖြစ်မြင်တွေ့နေရတယ်လို့ရန်ကုန်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ပြောကြားတယ်ဆိုတဲ့သတင်းပြည်တွင်းမှာကြံ့ဝေတော်ရဲ့ညွှန်ကြားချက်ကိုလိုက်နာခြင်းမရှိပါကမိခဲ့သို့အရေးယူမယ်ဆိုတာကိုလူလူအားပညာပေးကာလအဖြစ်သတ်မှတ်အကောင့်ထဲပေါ်မယ်လို့ဗဟိုဘဏ်ရဲ့ဒုက္ခရာဥက္ကဋ္ဌပြောကြားတယ်ဆိုတဲ့သတင်းကချင်စစ်ဘေးရှောင်တွေအတွက်တရုတ်နိုင်ငံကဒေါ်လာ3,000,000,000တန်ဖိုးရှိတဲ့စံစီဆောင်နဲ့စေဝါပစ္စည်းများထောက်ပံ့လိုတဲ့နေဆိုတဲ့သတင်းတရုတ်ဆောင်ရဲထွေတက်ခံရတဲ့မှုမှာတရားစွဲဆိုခံထားရသူတအူးဖြစ်တဲ့ကျော်စောဟန်ရဲ့ကြီးစားဖြစ်သူမှာတရားလိုပြတ်သက်တဲ့အဖြစ်တရားရုံးမှလာရောက်ထွက်ဆိုတယ်ဆိုတဲ့သတင်းနျူကလ িয়ার ဒုံးကြီးသဘောတူညီချက်မှာအမေရိကန်နှုတ်ထွက်ပါကရုရှားဘက်မှလည်းလက်တုပ်ပြန်မယ်လို့သမ္မတပူတင်ပြောကြားတယ်ဆိုတဲ့သတင်းပါပူအာနျူဂီနီနိုင်ငံမှာလောက်ခလာစာမရရှိတဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကပါလီမန်အဆောက်အုံတွင်ကိုစီးနှင်းဝင်ရောက်မှုဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းမေဘုံမျိုးရဲ့လူအများစုဝေးရာနေရာတစ်ခုမှာအကြမ်းဖက်တိုက်ခိုက်မှုပြုလုပ်ရန်ပူးပေါင်းကြံစီမှုနဲ့အမျိုးသား၃ဦးကိုဩစတြေးလျရဲတပ်ဖွဲ့ကဖမ်းဆီးတရားစွဲဆိုထားတယ်ဆိုတဲ့သတင်းအဆုနောက်ဆုံးပွဲစဉ်မှာခြေစွမ်းပြကစားပြီးစီမီဖိုင်နယ်အဆင့်ကိုတက်ရောက်ရန်ယုံကြည်ထားရလို့မြမလက်ရေးစင်တင်းဒီပြချုပ်ပြောကြားတယ်ဆိုတဲ့သတင်းအစားရှိတဲ့သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့စက်မှုဇုံများကိုမြည်သူမတာဝန်ယူခြင်းမရှိ၍စက်မှုဇုံအင်္ဂါရဲနဲ့မကညီပဲကျူးကျော်ပြန်ကြတွေနဲ့တရားဥပဒေစိုးမိုးမှုမရှိတဲ့ဒေသတွေအဖြစ်တွေ့မြင်နေရတယ်လို့ရန်ကုန်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ပြောကြားတယ်ဆိုတဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါတယ်စက်မှုဇုံတစ်ခုဖြစ်လာပါကအဲဒီစက်မှုဇုံတွေကိုမြည်သူကမှတာဝန်မှုမရှိတဲ့အတွက်စက်မှုဇုံအင်္ဂါရဲနဲ့မကညီတော့ပဲကျူးကျော်တွေပြန်ကျနေထိုင်သူတွေနဲ့တရားဥပဒေစိုးမိုးရေးမရှိတဲ့ဒေသတွေဖြစ်တွေ့နေရတယ်လို့ရန်ကုန်တိုင်းဒေသကြီးလွတ်တော်ဗဏ္ဍာရေးစီမံကိန်းနဲ့စီးပွားရေးကော်မတီဥက္ကဋ္ဌစိတ်ကြီးခနောင်တို့မြို့နယ်မဲဆန္ဒနယ်အမှတ်၁တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဒေါ်စန္ဒမင်းကပြောကြားခဲ့ပါတယ်ဗဏ္ဍာရေးစီမံကိန်းနဲ့စီးပွားရေးကော်မတီမှနိုဝင်ဘာလ20ရက်နေ့မှာမော်ဝီမြို့နယ်မှာရှိတဲ့မြောင်းတကာတမဏိတန်ရီကျိုးစက်မှုဇုံတို့တွားရောက်ပြီးစက်မှုဇုံတာဝန်ရှိသူတွေစက်ရုံပိုင်ရှင်တွေနဲ့စက်ရုံဆောက်လုပ်ရန်အတွက်မြေယာဝယ်ယူထားသူတွေနဲ့တွေ့ဆုံခဲ့ပြီးစက်မှုဇုံအတွင်းလေးလာမှုတွေပြုလုပ်ခဲ့ပြီးနောက်မီဒီယာသမားတွေကိုအခုလိုပြောကြားခဲ့တာဖြစ်ပါတယ်ဒီဟလာဒီစက်မှုဇုံတွေမှာဖြစ်နေတဲ့ပြဿနာတွေအားလုံးချုပ်ကြည့်လိုက်ရင်ဟလာဒီကိုကလာကကိုယ်ရင်ပေါ့နော်ဒီကိုကလာကကိုယ်ရင်ကမြေကြီးရောက်ထားပြီးပြီမြေကြီးဟိုတိုင်းရောက်လိုက်တဲ့မြေပြင်မှာဖြစ်နေတဲ့ပြဿနာတွေကသူတို့ပြဿနာမဟုတ်ဘူးဆိုတော့ဟလာဟိုဖြည့်ရှင်းပေးခြင်းမရှိတာဖြစ်တဲ့အတွက်ဒီကိုယ်ရင်ချင်းလေးတစ်စိတ်ဝဲထားတဲ့ဟိုဝင်ငါနေတစ်စိတ်ဝဲထားတယ်ပေါ့နော်ဒီဆက်မှုလက်မှုလုပ်မယ်ဆိုရယ်လုပ်ငန်းရှင်တွေကမြေပြင်မှာလုပ်ငန်းမဆောင်နိုင်ဘူးဆိုတော့တွေ့ရတယ်နောက်တစ်ခုကကျတော့အမှန်တကယ်လေဟိုဝင်ငါနေဒီလိုစီပင်ကိုဟိုတွဲလိုက်ပါပြီးပြောတဲ့အခြေအနေမှာလေစီပင်ကထိရောက်တဲ့အချိန်ပြီးဆောင်ရွက်မှုကိုအုတ်ချိုရေးပိုင်းမှာပေါ့ဟာလာကျူးအတူတစ်ပြေပေါ့နော်စီပင်သားရနေနမိတ်ဆက်ယုံရဲ့အပြင်စီပင်နေနမိတ်ပိုင်းနေနေရာတွေမှာလေဟာလာကျူးတွေကိုရှင်းမနိုင်လားမရှင်းမနိုင်ဘူးဟာလာအမိုက်ကိုဟာလာဟိုစီပင်ကနေပြီးတော့တာဝန်ယူပြီးတိတ်ပြနေတာတိတ်ပြနိုင်ခြင်းမရှိဘူးဆိုတော့ဟာမျိုးကိုလည်းတွေ့ရတယ်အဲ့တော့တကယ်တမ်းဆိုရင်တော့နောက်ဆုံးသုံးသပ်ကြည့်ရရင်တော့ကျွန်တော်တို့ကဒီစက်မှုဇုံရဲ့လို့ဖြစ်လာရင်ဘသူကတာဝန်ယူမှာလဲဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်တာဝန်ယူအခုတာဝန်ယူမှုတာဝန်ခံမှုမရှိဘူးဖြစ်တဲ့အတွက်စက်မှုဇုံရဲ့အရေးတရားတစ်ဖြည်းဖြည်းရုပ်လျော်ပြီးတော့စက်မှုဇုံရဲ့တော့မတူဘဲနဲ့ဟာကျူးကျော်တွေဟာကျူးကျော်တွေညံကြတွေနောက်တစ်ခုကဟာလာဒီတရားဥပဒေစိုးမိုးမှုမရှိတဲ့နေရာဒေသတစ်ခုဖြစ်နေတယ်ကျမတို့တွေ့ရတာတော့တော်တော်စိတ်ကောင်းစရာဖြစ်တယ်ဒါအပြင်နိုင်ငံတော်သမ္မတကြီးရဲ့လမ်းညွှန်ချက်အတိုင်းလက်ရှိစက်မှုဇုံတွေကိုအစင်းမြင့်တင်နိုင်အောင်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့စီမံမှုယနေ့အထိမတွေ့ရသေးကြောင်းအစ်စ်တွေဘလို့ပဲဖော်ထုတ်ပါစေအခြေခံလိုအပ်ချက်တွေဖြစ်တဲ့ရေမီမစုံလင်မှုတွေမြေယာနဲ့ကျူးကျော်ပြဿနာတွေကိုမဖြေရှင်းနိုင်တဲ့အတွက်တိုးတက်လာမှုမရှိဘဲဆိုးရွားလာတဲ့အတွက်လက်ရှိအစိုးရမှာတာဝန်ရှိတယ်လို့ဒဂုံမြို့နယ်မဲဆန္ဒနယ်အမှတ်2တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်ဇေယျကပြောပါတယ်ဒီစက်မှုဇုံ29ဇုံမှာတဝက်ကျော်တော့ပြီးသွားတယ်တဝက်ကျော်တော့ပြီးသွားတဲ့အထက်မှာအမှန်နဲ့အစ်စ်မြင့်တင်နေအောင်တို့လက်ရှိစက်မှုဇုံတွေအစ်စ်မြင့်တင်နေအောင်တမန်တော်ကြီးရဲ့လမ်းညွှန်ချက်တွေလုပ်ပေးမယ်အနေထားအရေးကြီးအောင်ဒီနေ့ထိပေါ့နော်ဘယ်နည်းတွေကိုယ့်အဖွဲ့ရဲ့စီမံမှုဒီနေ့ထိမတွေ့ရဘူးတွေ့ရတယ်ငွေလဲဒါတက်တော့မှာငွေလဲဒါရဲ့ fix ချက်တွေကိုပြင်ရအောင်ဒေသတိကြဆက်ပြီးပြင်ရအောင်ဒါလေးကဒီ fix လေးကိုဖြည့်ရှင်းပေးတယ်ယုံကြည်မှုပေါ့အဲ့ဒါကယင်းညို့နေတယ်ပုဂ္ဂိုလ်ကဒီလေးမပြီးပြပါဘူးယုံကြည်မှုရှိတယ်ဖတ်လာအစ်စ်တွေဘယ်တော့ပဲခေါ်လို့မလို့အင်္ဂလိပ်နဲ့လက်ရှိအားယုံကြည်မှုနည်းနေတယ်
လူဝတ်ချက်တွေနေနေတယ်အချိန်ပိုင်းလူဝတ်ချက်တွေမပြည့်စုံဘူးရေမိမစိုးပြီးကြတဲ့ကိစ္စတွေနေရာပြဿနာတွေဖြစ်ပွားနေတယ်ဒီစက်မှုဆိုဒီတစ်ထောက်ချက်ကနေကအများကြီးအချိန်များရတယ်ရတော့ကျက်သာသာပြောပါမယ်ပို့ထပ်ပြီးတော့ဖူးကမလာမင်းနဲ့စိုးစိုးရွာလာအားလားနေကြတော့ဘယ်လိုဒီကြီးစိုးရမှာတာဝန်ရှိတယ်ဒါပဲဒီတာဝန်ယူဖို့တာဝန်ခံမှုတော့အားလားဒီကြီးငါတော့အနာကိုယူထားတယ်မြောင်းတကာစက်မှုဆောင်မှာလုပ်ငန်းလည်ပတ်ဖို့အတွက်မြေယာဝယ်ယူပြီးစက်ရုံတည်ဆောက်ဖို့လှုံ့ဆော်နေပေမဲ့ကျူးကျော်နေထိုင်သူတွေရဲ့ချင်းချောက်မှုတွေကြောင့်လက်ရှိအချိန်အထိလုပ်ငန်းလည်ပတ်နိုင်ခြင်းမရှိသေးပဲအခက်အခဲတွေဖြစ်ပေါ်နေရလို့ထိုင်ဖို့ကုမ္ပဏီမှာဒေါ်ဝင်းဤထွန်းကအခုလိုပြောပါတယ်မအခုဘာခက်ခဲလဲဆိုတော့မတို့ကအလုပ်တစ်ခုလုံး project နဲ့လုပ်တာပါစနယ်လုပ်တဲ့အခါကျတော့မတို့ကဒီမြေဝယ်ပြီးရင်ဘာတွေလုပ်မယ်ဆိုတော့မတို့က step by step ရှိပြီးသားအချိန်မှာမဘာခက်ခဲရှိလဲဆိုတော့မဝယ်ထားတာဒီသူများမြေဝယ်ထားတာလည်းမဟုတ်ဘူးတကယ်စက်မှုဆုံးတမလီစက်မှုဆုံးမြေကနေပြီးတော့အမှန်တကယ်အစိုးရဌာနကဒီမြေဒီတမလီလုပ်ပိုင်မဲ့စက်မှုဆုံးမြေချပါတယ်ဒီမြေဒီမှန်ကပါတယ်ဆိုတော့မတို့သက်ဆိုင်ရာဌာနတွေမှာစစ်စစ်ပြီးတော့မှမတို့ဝယ်ထားတယ်ဝယ်တဲ့အခါမှာမစက်ရုံစောက်တယ်စောက်တဲ့အခါမှာမစောက်လို့မရဘာကြောင့်စောက်လို့မရလဲဆိုတော့ကျူးကိစ္စဆိုတော့ကျူးဆိုတာကအငယ်တော့ကနေအတိမပြူထားတာရှိတယ်လို့အတိမမပြူထားတာရှိတယ်အတိမပြူထားတာဘာလဲဆိုတော့ဒီကျူးတွေနေဖို့တကူ smart cat ဆိုတာထုတ်ပြထားတယ်အဲ့တော့ဒီ smart cat တွေနဲ့သူတို့ကဒီသူများဥပဒေစာရဲ့အရှိမနေရဆိုတာကခြံစည်ရဲ့ခွင့်ပြုချက်နဲ့တာလေးနေလို့ရအောင်အမေခြံစည်ရဲ့ခွင့်ပြုချက်မရှိဘူးဆိုရင်တောင်းနဲ့တောင်းနဲ့မြစ်တာကြေးတွေပေါ့နော်သူတို့နေဖို့ထိုင်ဖို့ detail တွေဖြတ်ဖို့အတွက်မတို့ဘက်ကနေပြီးတော့ fashion တွေကနေပြီးတော့သူတို့အတွက်အဆင်ပြေအောင်မတို့ကလုပ်ပေးတယ်ဒါမျိုးတွေလည်းမတို့ကဗုဒ္ဓဘာသာမြန်မာလူလူဖြစ်တဲ့အတွက်အခုနဲ့တုံညှိနှိုင်းဆောင်ရွက်တယ်အမေအဲ့ဒီမှာဘာတွေ့ရလဲဆိုတော့ချိန်ချောက်တာတွေတွေ့ရဖယ်ပေးနိုင်ဘူးတိုက်တဲ့လူလာခဲ့အလောင်းမှာဖြောက်ပြစ်မယ်အစိုးလုံးပဲစက်မှုစုံတွေစက်မှုစုံတွေမှာအလုံးလုံးခဲ့တယ်ဒီတံမဏိမြောင်းတကာတံမဏိစက်မှုစုံတွေအစိုးစုံတာဝန်ယူမှုမရှိပါဘူးတာဝန်ယူဖို့မရှိပါဘူးရန်ကုန်တိုင်းဒေသကြီးလှုပ်တော့ဘန္နာရေးစီမံကိန်းနဲ့စီးပွားရေးကော်မတီမှရန်ကုန်တိုင်းအတွင်းမှာရှိတဲ့စက်မှုဆောင်အားလုံးကိုအစင်းမြင့်တင်နိုင်မှုအတွက်ကွင်းစင်းလေးလာမှုတွေလှုပ်ဆောင်နေခြင်းဖြစ်ပြီးစက်မှုဆောင်အဟောင်းတွေဟာစက်မှုဆောင်အင်္ဂါရက်နဲ့ပြည့်စုံမှုရှိမရှိနဲ့စက်မှုဆောင်တွေအတွင်းဖြစ်ပေါ်နေတဲ့မြေယာပြဿနာကျူးကျော်ပြဿနာတွေကိုလေးလာစစ်ဆေးပြီးသက်ဆိုင်ရာဝန်ကြီးတွေတင်ပြဖို့အတွက်လှုပ်ဆောင်သွားမှာဖြစ်တယ်လို့သိရပါဗျ။ရန်ကုန်တိုင်းဒေသကြီးလှုပ်တော့ဘန္နာရေးစီမံကိန်းနဲ့စီးပွားရေးကော်မတီမှရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့စက်မှုဆောင်တွေကိုကွင်းစင်းလေးလာမှုတွေလှုပ်ဆောင်ရမှာစက်မှုဆောင်16ဆောင်အားကွင်းစင်းလေးလာမှုတွေလှုပ်ဆောင်ပြီးဖြစ်တယ်လို့လည်းသိရပါဗျ။ပြည်တွင်း၌ကျန်းဝင်တောင်းရညွှန်ကြားချက်ကိုလိုက်နာခြင်းမရှိပါကမြေကဲ့သို့အရေးယူမယ်ဆိုတာကိုလူသူအားပညာပေးကာလဖြင့်သတ်မှတ်အကောင့်ထဲပေါ်မယ်လို့ဗဟုပိုင်ရဒုတိယဝက်ထပ်ပြောကြားတယ်ဆိုတဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်။နိုင်ငံပိုင်ငွေကြေးခိုင်မာစေဖို့ပြည်တွင်းမှာကြက်ငွေသုံးဆွဲဖို့ညွှန်ကြားချက်ကိုလိုက်နာဆောင်ရွက်ခြင်းမရှိရင်ဘယ်လိုအရေးယူမယ်ဆိုတာကိုလူထုကိုအသိပေးပြီးတော့ပညာပေးကာလတစ်ခုသတ်မှတ်ခါအကောင့်ထဲဖော်မဲ့အပြင်နိုင်ငံသားသုံးငွေစီမံခန့်ခွဲမှုဥပဒေကိုခိုင်မာစေဖို့အတွက်အမြန်ဆုံးပြင်ဆင်နိုင်အောင်ဆွေးနွေးထားရလို့ဗဟိုပိုင်ရဲ့ဒုတိယဥက္ကဋ္ဌဦးပပုံငယ်ကဆိုပါတယ်နိုဝင်ဘာလ20ရက်နေ့ကပြုလုပ်တဲ့မျိုးသားလွှတ်တော်အစည်းအဝေးမှာကြားပြည်နယ်မဲဆန္ဒနဲ့အမှတ်9မှာဦးစိုးသိန်းကနိုင်ငံပိုင်ငွေကြေးပုံမှုခိုင်မာလာစီရန်နဲ့တရားမဝင်ငွေကြေးသုံးစွဲမှုများကိုထိန်းချုပ်နိုင်ရန်နိုင်ငံသားသုံးငွေအားမြန်မာနိုင်ငံတဝန်းလုံးမှာပြည်ရင်း၌ကြက်ငွေအဖြစ်လဲလှယ်သုံးစွဲစေရန်တွန်းအားပေးမယ်အစီအမံများရှိမရှိသိရှိလိုကြောင်းမေးမြန်းမှုအပေါ်အခုလိုပြောခဲ့ပါဗျာ။ငညောင်းမူတဲ့လက္ခဏာရရှိရရရရှိရဟိုတယ်ကြီးအကြောင်းကြီးကြောင်းရမှာဆိုင်တယ်။ကျက်မှတ်ကိုကဲဖို့ပါ။တိုင်းဒေသကြီးနဲ့ပြည်နယ်စုအမှားနဲ့ပူပေါင်းပြီးတော့ဆောင်ရွက်မှာအဆင်ပြေမှာဖြစ်ပါတယ်။နောက်မှုပြည်တွင်းမှာကျက်မှုနဲ့သာသုံးဆွဲမှုကြားချက်ကိုလိုက်နာဆောင်ရွက်ခြင်းမရှိလို့ရှိရင်ဤသို့အရေးယူဆောင်ရွက်မယ်။တကယ်လို့အရေးယူခြင်းကိုဤဒီကာလမှာဆက်ပြောင်းနေတဲ့သူပြည်သူလူထုကိုအသိပေးပြီးတော့ပညာပေးကြတာသတ်မှတ်ပြီးတော့အောင်တဲ့ဖို့ဒီဘက်မှာတင်းကျပ်ကျပ်ပေါင်းတဲ့ပုံဆောင်ရွက်ဖို့အစီအစဉ်တက်ရှိပါတယ်။ပြည်ရင်းသုံးကြံွေဖြစ်သုံးဆွဲရေးဆောင်ရွက်ရမှာတွေ့ရှိရတဲ့အားနှချက်တစ်ခုကဟိုတယ်များနိုင်ငံတကာကျောင်းများလေကျောင်းလိုင်းများကျောင်းမြတ်ရတနာအယောင်ဆိုင်များစသည်တို့မှာငွေလဲလှယ်နှုန်းအတက်အကျကြောင့်ဝန်ဆောင်ခါပစ္စည်းဈေးနှုန်းတွေကိုနိုင်ငံခြားငွေနဲ့ပုံသေးသတ်မှတ်ပြီးမြန်မာငွေနဲ့လက်ခံပေးမဲ့တွက်ချက်ရယူတဲ့ငွေလဲလှယ်နှုန်းဟာပြပပေါက်ဈေးနှုန်းထက်မြင့်နေတာကြောင့်သုံးဆွဲသူများအနေနဲ့ကြံွေဖြစ်ပေးချေပါကပုံမိုကျတင်တာကြောင့်နိုင်ငံခြားငွေအမေရိကန်ဒေါ်လာကိုသာပေးချေသုံးဆွဲလျက်ရှိတာကိုတွေ့ရတယ်လို့ဥပပုံငယ်ကပြောပါတယ်။အကြာခင်မှာကျွန်တော်တို့ခုနိုင်ငံခြားငွေကြေး foreign exchange management လို့နိုင်ငံခြားသုံးငွေစီမံခန့်ခွဲမှုဥပဒေကိုလည်းကျွန်တော်တို့မှာနှုတ်ခဲ2012ကဆွဲခဲ့တာ။အဲ့ဒါကကျွန်တော်တို့ပြန်လေ့လာတဲ့အခါမှာတော့
ကျွန်တော်အနေနဲ့ဖြည့်ဆွက်စရာတွေချက်တွေရှိပါတယ်။အဲ့တော့အဲ့ဒါတွေကိုကျွန်တော်တို့လွတ်တုံနေတယ်တိုင်ပင်ပြီးတော့လုပ်နေပါတယ်။လုပ်နေပြီးတော့မကြအဲ့တော့ဒီလိုဥပဒေပိုင်းကကျွန်တော်တို့အနေနဲ့ခိုင်မအောင်လို့ပြင်ဆင်ရရှိတာပြင်ရတော့ဒါကတော့လေမင်းမင်းဆက်ဆံပြင်ဆင်နိုင်အောင်ကျွန်တော်တို့ချူထားလိုက်ဆွနေထားလိုက်ရှိပါတယ်။ချူတင်ဆွနေထားလိုက်ရှိပါတယ်။နောက်ပြီးတော့ကျွန်တော်တို့ဒီပုံမှာလည်းဘယ်နိုင်ငံမှမဆိုတော့ငငညာပြည်ရင်းသုံးမိကိုချုပ်ခောက်ပြည်ရဲ့ခောက်ကတူကျွန်တော်ချုပ်ပြည်ရင်းပန်နေနေနဲ့ငငညာသုံးမိနဲ့ချီးကွန်းပြပါဆိုတော့ဒီပြဆရာတွေကျွန်တော်မှရှိပါတယ်။ကျွန်တော်တို့ပြန်ပြောတဲ့ချက်ကတော့အဓိကကျွန်တော်ကြံကြားတဲ့ချက်ကတော့အဓိကအချက်ကတော့ကျွန်တော်နိုင်ငံထဲမှာရုပ်တဲ့ရောင်းဝယ်မှုတွေကတော့ကျွန်တော်ပြည်ရင်းဝင်နေဖြစ်ရတယ်။ဒီနိုင်ငံမှာလည်းဘယ်နိုင်ငံမှာဖြစ်ဖြစ်ငငညာငွေနဲ့အကောင့်သွားကျွန်တော်ငွေစင်းဖွင့်ချင်ပါဆိုတော့ဖွင့်လို့မရဘူး။ဟုတ်ပါဆိုတော့ကိုကစင်ကာပူသွားမယ်ဖြစ်ဖြစ်ထိုင်းသွားမယ်ဖြစ်ဖြစ်အမေရိကန်ဒေါ်လာကြီးသွားပြီးတော့အမေရိကန်ဒေါ်လာနဲ့အကောင့်ဖွင့်ပါဆိုဖွင့်လို့မရဘူး။ဆိုစင်ကာပူဒေါ်လာသူ့မျိုးထိုင်းဘတ်နဲ့ပဲဖွင့်လို့ရတယ်။ကျွန်တော်စီမှာဒေါ်လာနဲ့အကောင့်ဖွင့်ပြရစားတာတော်တော်လေးလိုက်လောမှုလုပ်ထားတဲ့နိုင်ငံဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကဒီဘာတက်ပူပြီးတော့ဒီပြည်တွင်းမှာရောင်းဝယ်မှုတွေမှာအလွန်ဟိုလူမျိုးဒေါ်လာကိုသုံးလာလို့ဆွဲတာတွေဖြစ်ဖို့တော့အခုကျွန်တော်တို့ပြန်ပြီးလေ့လာနေပါတယ်။ကျွန်တော်ပြည်တွင်းမှာဒေါ်လာနိုင်ငံငွေစီးဝင်စီးထွက်မှုတွေပေါ့ဒီကတော့နိုင်ငံသားငွေနဲ့ကုန်သွယ်မှုမှာပြီးချင်မှုတွေပိုင်းတော့ဒီကတော့ဘီဒင်းသုံးဆွဲမှုရခိုင်ကနိုင်ငံတော်ရဲ့ဘတ်ဂျက်လွန်ဝေးမှာတရားရဂိုင်းတော့ဖြစ်ပြီးဗဟိုဘဏ်မှာချင်းငွေထုတ်ချေခဲ့ရပြီးပြီးခဲ့တဲ့ဧပြီလမှာစက်တင်ဘာလအထိ6လဘတ်ဂျက်မှာတော့နိုင်ငံတော်ဘတ်ဂျက်လွန်ဝေးမှာ20ရာဂိုင်းတော့သာရှိခဲ့တယ်လို့သိရပါတယ်ဘတ်ဂျက်လုံငွေ3ရာခိုင်နှုန်းအထိလျှော့ချနိုင်ရန်အစဉ်စဲလှုပ်ဆောင်နေတယ်လို့လည်းဥပပုံငယ်ကအခုလိုဆက်လက်ပြောပါရယ်ကျွန်တော်တို့အရေးကြီးဆုံးအချက်ကတော့ကျွန်တော်တို့အနေနဲ့နိုင်ငံတော်အနေနဲ့လိုအပ်တဲ့အခွင့်အရေးရှိမှာဒါမှနိုင်ငံတော်အစိုးရအနေနဲ့နိုင်ငံတော်ဘူမနိုင်ငံတော်ဘူဘာနဲ့ပတ်သက်ဝေချီရတဲ့ကိစ္စကကျွန်တော်ရော့တော့ပါအခုဆိုရင်အားကြီးရော့လာပါပြီ20ရာခိုင်နှုန်းပြီးခဲ့တဲ့ဘတ်ဂျက်မှာဆိုရှင်ပြီးခဲ့တဲ့6လပတ်စံပေါ့နော်နောက်18ဧပြီလနေ့ပြီးတော့ကျွန်တော်ဒီပြတ်တရကနေပြီးတော့စက်တင်ဘာ30အထိဘတ်ဂျက်မှာဆိုရင်20ရာခိုင်နှုန်းမှရှိပါတယ်။လိုအပ်တဲ့အစိုးရရဲ့ဘတ်ဂျက်လိုမျိုးပဲပေါ့နော်။အရင်ကဆိုရင်ဒါတရားရဂိုင်နှုန်းအဖြစ်ပုံမှန်ချီရဖြစ်ပါတယ်။အဲ့လိုတရားရဂိုင်နှုန်းအဖြစ်ချီရတဲ့အခါမှာဒါလေးကငွေအစ်စ်တွေဖြစ်လာတဲ့အခါကျတော့ကျွန်တော်ပြည်တွင်းငွေရတံမှုချစဉ်းစားတာတော့ချက်ခုဖြစ်ပါတယ်။အဲကြောင့်မို့ကျွန်တော်ဒီဟာလေးကိုအူရှော့ချလာတဲ့အခါမှာဒါလေးကိုမကြခင်လဲလုံးလုံးပြီးတက်ပြီးတော့တုံညရောက်လာစဉ်းစားလုပ်မှရှိပါတယ်။အဲ့တော့ဒီဟာလေးကတော့ချက်ချင်းကြီးကျွန်တော်လုပ်လို့ရတယ်ပေါ့နော်။အချိန်တစ်ခုတော့ယူရပါမယ်။ကျွန်တော်ယူပြီးတစ်ဖက်ကလည်းအဓိကအဖြစ်ကိုအတိုင်းပြင်ငွေကြီးစည်းကြတဲ့ကိစ္စကကျွန်တော်ပြည်သူတွေအတွက်ဒေါ်လာကင်မှုအတွက်မလုံးဘူးဖြစ်တာ။အဲ့တော့အဲ့ဒီစည်းကြတဲ့ကိစ္စကခုနပြောတဲ့နိုင်ငံတော်ရဲ့အခွင့်အရေးရှိတဲ့ကြာပေါ့လေဆက်ဆက်နေ။နိုင်ငံတော်ကရတဲ့ရတဲ့အခွင့်အရေးဘူးဆိုရင်နိုင်ငံတော်က300ရှိတော့300တော့မသုံးလို့မရပါဘူး။အဲ့တော့ပြည်နယ်မှာရှိတဲ့ကြောင်းတွေတရားတွေစည်းရုံတွေကျွန်တော်ဒီဘက်တင်မှာတရားဥပဒေဆိုရင်ဒီကိစ္စတွေမှာတော့ငွေကသုံးလို့ဖြစ်တယ်လေ။အဲ့တော့ဒီအောင်300မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘက်က300တဲ့ငွေကိုနိုင်ငံတော်အနေနဲ့ဘယ်လိုရှာမလဲဆိုတာဖြစ်လာပါတယ်။ခွန်မရဘူးဆိုရင်တော့ကျွန်တော်ဘူဘာနိုင်ငံတော်ဘူဘာနဲ့ချီးပဲရှာဖြစ်ပါတယ်။အဲ့တော့ဒီအတွက်အခွန်စနစ်ပြောင်းလဲဖို့ဆိုတော့ကျွန်တော်တို့ကတော့ရည်ကြီးပါတယ်။အဲ့ခွန်ပြီးတဲ့ကျွန်တော်အလေးထားဖြစ်လာဖို့လည်းပြည်သူတွေဖြစ်လာဖို့လည်းရည်ကြီးပါတယ်။အဲ့တော့ဒီဟာတော့အများကြီးခြေပြန်းတဲ့ဒေါ်လာကိုကျွန်တော်ပိတ်တာမျိုးတစ်ခုလည်းလည်းဆောက်လို့ရှိတယ်။ကျွန်တော်ကြက်ငွေရတံခိုးခိုင်ပါစေဖို့အတွက်ကျွန်ုပ်နေစီတဲ့အကြောင်းအရာတွေရှာပြီးတော့ကျွန်တော်ပြည်ပြည်နဲ့ဒါကိုပပျောက်သွားကျွန်တော်လုပ်အောင်ဖြစ်ပါတယ်မြန်မာနိုင်ငံတော်ဗဟိုဘဏ်ဥပဒေပုံမှန်63ပါပြဋ္ဌာန်းချက်နိုင်ငံသား၃ဝင်စီမံခန့်ခွဲမှုဥပဒေပုံမှန်10ပါပြဋ္ဌာန်းချက်တွေအရနိုင်ငံတော်အတွင်းနိုင်ငံသားငွေဖြစ်ပေးချေတာလွှဲပြောင်းတာကိုတာမန်အနေနဲ့ဆောင်ရွက်ခွင့်မရှိကြောင်းနိုင်ငံတော်အတွင်းငွေကြေးဖြစ်ပေးချေခြင်းလက်ခံခြင်းလွှဲပြောင်းခြင်းတို့ကိုကျပ်ငွေဖြစ်တာဆောင်ရွက်ရမှာဖြစ်ပြီးမဖြစ်မနေနိုင်ငံသားငွေဖြစ်ပေးချေခြင်းလွှဲပြောင်းခြင်းများကိုဆောင်ရွက်ရန်လိုအပ်ပါကမြန်မာနိုင်ငံတော်ဗဟိုဘဏ်ရဲ့ခွင့်ပြုချက်ကိုတောင်းခံဆောင်ရွက်ရမယ်လို့ပါရှိကြောင်းသိရပါတယ်ဆက်လက်ပြီးတော့ကရှင်စစ်ဘေးရှောင်တွေအတွက်တရုတ်နိုင်ငံကဒေါ်လာ3,000,000တန်ဖိုးရှိတဲ့စံစီဆောင်နဲ့ဆေးဝါးပစ္စည်းများထောက်ပံ့လူဒဏ်ခဲ့တယ်ဆိုတဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်။ကချင်ပြည်နယ်စစ်ဘေးရှောင်တွေအတွက်တရုတ်နိုင်ငံမှာဒေါ်လာ3,000,000တန်ဖိုးရှိတဲ့စံစီဆောင်နဲ့ဆေးဝါးပစ္စည်းတွေကိုနိုဝင်ဘာလ20ရက်နေ့ကထောက်ပံ့လူဒဏ်ခဲ့တယ်လို့သိရပါတယ်။အရီထောက်ပံ့လှူဒါန်းမှုကိုနိုဝင်ဘာလ20ရက်နေ့ကကချင်ပြည်နယ်မြစ်ကြီးနားမြို့မြို့တော်ခမ်းမမှာပြုလုပ်ခဲ့တာဖြစ်ပြီးမြန်မာနိုင်ငံဆိုင်ရာတရုတ်နိုင်ငံသံအမတ်ကြီးမစ္စတာဟောင်လီယန်ကဒေါ်လာ3,000,000တန်ဖိုးရှိစံစီဆောင်နဲ့ဆေးဝါးပစ္စည်းတွေကိုပေးအပ်ခဲ့ကငြိမ်းချမ်းရေးကော်မရှင်ဥက္ကဋ္ဌဒေါက်တာတင်မျိုးဝင်းနဲ့အဖွဲ့ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကချင်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာခန့်အောင်နဲ့အစိုးရအဖွဲ့ဝင်ဝန်ကြီးတွေကလက်ခံခဲ့ပါတယ်
ထောက်ပံ့လူရန်မှုတွေပေးအပ်ခဲ့ပြီးနောက်မြန်မာနိုင်ငံဆိုင်ရာတရုတ်နိုင်ငံသံအမတ်ကြီးမစ္စတာဟောင်လီယန်ကအမှားစကားပြောကြားရမှာလက်နက်ကင်ပဏိပခါဟာမြန်မာနိုင်ငံမြောက်ပိုင်းကအထူးသဖြင့်ကချင်ပြည်နယ်မှပြည်သူလူထုတွေအိုးမဲ့အိမ်မဲ့ဖြစ်ရတဲ့အဓိကအကြောင်းဖြစ်ပြီးလက်နက်ကင်ပဏိပခါများအမြန်ဆုံးအဆုံးသက်ကထာဝရငြိမ်းချမ်းရေးနဲ့အမျိုးသားပြန်လည်တည်မြဲရေးကိုအကောင့်ထည့်ဖို့ဆောင်ရွက်ရေးမှာကချင်ပြည်နယ်ပြည်သူလူထုရဲ့အကြီးမားဆုံးဆန္ဒဖြစ်တယ်လို့တရုတ်မြန်မာနှစ်နိုင်ငံရဲ့တူညီတဲ့လုပ်ငန်းဖြစ်ပြီးတရုတ်နိုင်ငံကဒီအတွက်အပြုသဘောဆောင်တဲ့အခမ်းအနားကပါဝင်လိုတယ်လို့ပြောကြားခဲ့ပါတယ်။ပြည်ထောင်စုမြန်မာနိုင်ငံဆိုင်ရာတရုတ်ပြည်သူသမ္မတနိုင်ငံသံအမတ်ကြီးမစ္စတာဟောင်လီယန်ကိုလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးငြိမ်းချမ်းရေးကော်မရှင်ဥက္ကဋ္ဌဒေါက်တာတင်မျိုးဝင်းကချင်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာခတ်အောင်ဆစ်ရှောင်းစခန်းမှာကိုယ်စားလှယ်တအူးနဲ့ကချင်ပြည်နယ်အခမဲ့ဆေးဝါးကုသရေးဖောင်ဒေးရှင်းတို့ကကျေးဇူးတင်စကားပြောကြားရမှာအခုလိုနေရဲစွန့်ခွာပြည်သူတွေရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးတဲ့အတွက်ကျေးဇူးတင်ကြောင်းနဲ့တရုတ်နိုင်ငံဟာမြန်မာနိုင်ငံရဲ့သဘာဝဘေးဒဏ်လူလောက်ဘေးဒဏ်တွေအတွက်အချိန်နဲ့တပြေးညီကူညီနေတဲ့အိန္ဒိယနိုင်ငံဖြစ်တယ်လို့ပြောကြားခဲ့ပါတယ်။တရုတ်နိုင်ငံဟာကချင်ပြည်နယ်မြစ်ကြီးနားမြို့မှာမိဘမဲ့ဂေဟာစေကူတရဲ့အစအုံတွေကိုလည်းဆောက်လုပ်လှူဒန်းထားတယ်လို့သိရပါတယ်။ဆက်လက်ပြီးတော့တရုတ်ဆောင်အောင်ရွေးထိပ်အသက်ခံရတဲ့မှုမှာတရားစွဲဆိုခံရသူတအုပ်ဖြစ်တဲ့ကျော်စောဟန်ရဲ့ကြီးစားဖြစ်သူကတရားလိုပြသက်သေဖြစ်တရားရုံးမှာလာရောက်ထွက်ဆိုခဲ့တဲ့ဆိုတဲ့သတင်းပုဒ်ကိုတင်ဆက်ပေးကြပါမယ်။တေဥဆောင်အောင်ရွေးထိအသက်ခံမှုမှာတရားစွဲဆိုခံရသူတအုပ်ဖြစ်တဲ့ကျော်စောဟန်ခေါ်ကျော်စောရဲ့ကြီးစားဖြစ်သူမတ်အေဂျင်မြန်မာတရားလိုပြသက်သေဖြစ်နိုဝင်ဘာလ20ရက်နေ့ရုံးချိန်မှာလာရောက်ထွက်ဆိုခဲ့ပါတယ်။တေဥဆောင်အောင်ရွေးထိအသက်ခံရမှုနဲ့ပတ်သက်ပြီးတရားစွဲဆိုခံထားရသူတန်းထွတ်အောင်ခေါ်တာကြီးအပါဝင်3ဦးကိုအရှေ့ပိုင်းခရိုင်တရားရုံးမှာရုံးထုတ်ခဲ့ပြီးအခုရုံးချိန်မှာတရားစွဲဆိုခံထားရသူတအုပ်ဖြစ်တဲ့ကျော်စောဟန်ခေါ်ကျော်စောရဲ့ကြီးစားဖြစ်သူမတ်အေချမ်းမြင့်နဲ့အခင်းဖြစ်ပွားပြီးတသက်ခံပစ္စည်းတွေကိုရှာဖွေစဉ်ကပါဝင်ခဲ့တဲ့ရာအိမ်မှုဥမမောင်သိန်းစတဲ့တရားလိုပြသက်သေ2ဦးကိုနှစ်ဖက်ရှင်းနေတွေကအပြန်အလှန်စစ်ဆေးခဲ့ပါတယ်ထွက်ဆိုရမှာမတ်အေချမ်းမြင့်ကသူ့မနဲ့ကျော်စောဟန်ခေါ်ကျော်စောမှာကြီးစားဖြစ်ပြီး2019ခုနှစ်ဒီဇင်ဘာလ31ရက်နေ့ညနေ6နာရီကကျော်စောဟန်နဲ့အတူ The One Entertainment ရှိ New Year ညသို့တွားရောက်ခဲ့ကြောင်းည7နာရီအချိန်ခန့်ကမြမပလာဇာရှိ Fuse Club ကိုတွားရောက်ခဲ့ပြီးတာကြီးအောင်လေးနဲ့အခြားတငယ်ချင်းတွေကိုတွေ့ရှိရကြောင်းထွက်ဆိုခဲ့ပါတယ်အရင်နောက် Fuse Club မှာနိုင်အနေငယ်နေပြီး The One Entertainment ရှိပါတီကိုကျော်စောဟန်နဲ့အတူနှစ်ဦးရဲပြန်လည်တွားရောက်ခဲ့ကြောင်းနဲ့ကြံသူများမှာသူတို့နှစ်ဦးရောက်ပြီးမှရောက်လာခဲ့ကြောင်းကျော်စောဟန်ခေါ်ကျော်စောတာကြီးအောင်လေးနဲ့တငယ်ချင်းတွေမှအောက်မှာကခုံနေကြပြီးနောက်တာကြီးနဲ့အောင်လေးတို့မှ VVIP စင်ပေါ်ကိုတက်သွားခဲ့ကြောင်းအဲဒီနောက်မှာသူမကကျော်စောဟန်နဲ့အတူစင်ပေါ်ကိုလိုက်တက်သွားခဲ့ကြောင်းနဲ့သူမတို့နှစ်ဦးတက်သွားပြီးနောက် VVIP စင်ပေါ်မှာပြဿနာဖြစ်ပြီးရုံးရင်းဆန်ခတ်သဘောမျိုးဖြစ်နေတာကြောင့်ကျော်စောဟန်မှသူမလက်ကိုဆွဲကအောက်ကိုပြန်ဆင်းလာခဲ့တယ်လို့မတ်အေးချမ်းမြင့်ကထွက်ဆိုခဲ့ပါတယ်ဆက်လက်ပြီးတာကြီးနဲ့အောင်လေးတို့မှဒီနေရာကိုရောက်ရှိနေရာကိုမသိရှိကြောင်းနဲ့အဲဒီနောက်ကျော်စောဟန်နဲ့အတူအပြင်သို့ထွက်လာခဲ့ပြီးကားပါကင်မှာစောင့်နေခဲ့တယ်လို့မအေးအေးမြင့်ကတရားရုံးမှာထွက်ဆိုခဲ့ပါတယ်။နောက်ရုံးချင်းကိုနိုဝင်ဘာလ28ရက်နေ့ကိုပြန်လည်ချင်းဆိုပေးခဲ့ပြီးတရားလိုပြသက်သေ2ဦးကိုထပ်မံစစ်ဆေးသွားမယ်လို့သိရပါတယ်။နိုင်ငံတကာသတင်းများကိုဆက်လက်တင်ဆက်ပေးပါမယ်။နျူကလ িয়ার ဒုံးကျည်သဘောတူညီချက်မှအမေရိကန်နှုတ်ထွက်ပါကရုရှားဘက်မှလည်းလက်တော့ပြန်မယ်လို့သမ္မတပူတင်ပြောကြားတယ်ဆိုတဲ့သတင်းပုဒ်ကိုတင်ဆက်ပေးကြပါမယ်။အမေရိကန်အနေနဲ့1989ခုနှစ်တာလက်ဖြစ်နျူကလ িয়ার ဒုံးကျည်သဘောတူညီချက်ကနေနှုတ်ထွက်ပါကရုရှားနိုင်ငံဘက်ကလည်းပြန်လည်တုံ့ပြန်သွားမှာဖြစ်ကြောင်းရုရှားသမ္မတဖြစ်တဲ့ဗလာဒီမာပူတင်ကပြောကြားခဲ့လို့ရုရှားသတင်းဌာနတွေကဖော်ပြခဲ့ပါတယ်။သမ္မတပူတင်ဟာရုရှားနိုင်ငံဘက်ကလက်တုံ့ပြန်ပွဲရှိတဲ့အခြေအနေတွေနဲ့ပတ်သက်ပြီးရုရှားကာကွယ်ဝင်ကြီးဌာနရဲ့ထိပ်တန်းတာဝန်ရှိသူတွေနဲ့ဆွေးနွေးခဲ့က INF သဘောတူညီချက်နဲ့ပတ်သက်ပြီးအမေရိကန်နဲ့ဆွေးနွေးဖို့အတွက်ရုရှားဘက်ကအသင့်ရှိနေကြောင်းလည်းပြောဆိုခဲ့တယ်လို့သိရပါတယ်။2014ခုနှစ်မှာရုရှားနိုင်ငံကခရိုင်းမီးယားကျွန်းဆွယ်ကိုသိမ်းပိုက်မှုနဲ့ယူကရိန်းအရှေ့ပိုင်းမှာပေါဝင်ပတ်သက်မှုတွေနဲ့ပတ်သက်ပြီးအနောက်နိုင်ငံတွေနဲ့ရုရှားနိုင်ငံအကြားတင်းမာမှုတွေပြန်လည်ဖြစ်ပွားလာပြီးနောက်မှာဥရောပရှိမြေပြင်အခြေဆိုင်နျူကလ িয়ার ဒုံးကျည်တွေကိုဖယ်ရှားရှင်းလင်းခဲ့တဲ့ CA ခေတ်သဘောတူညီချက်တစ်ခုဖြစ်တဲ့ INF နဲ့ပတ်သက်ပြီးမရေရာမှုတွေဖြစ်ပေါ်လာခဲ့တာပါအမေရိကန်သမ္မတဒေါ်နယ်ထရန့်အဆိုအရကရုရှားဟာတက်တန်းအပြင်32နှစ်ရှိတဲ့အဲ့ဒီနျူကလ িয়ার ဒုံးကျည်သဘောတူညီချက်ကိုလေးစားလိုက်နာခြင်းမရှိဘူးလို့စွပ်စွဲခဲ့တယ်လို့အဲ့ဒီသဘောတူညီချက်ကနေနှုတ်ထွက်သွားမယ်လို့လည်းသတိပေးပြောဆိုခဲ့တာဖြစ်ပါတယ်။ရ
ရုရှားနိုင်ငံကတော့အဲ့ဒီသဘောတူညီချက်ကိုချိုးဖောက်ခြင်းမရှိဘူးလို့ညှင်းဆန်းထားပါတယ်။အဲ့ဒီအငြင်းပွားမှုနဲ့ပတ်သက်ပြီးအော်တိုဝါလာ30ရက်နေ့ကနေတိုအဖွဲ့နဲ့ရုရှားတန်တမန်တို့တွေ့ဆုံဆွေးနွေးခဲ့ကြပြီးနေတိုအတွင်မှချုပ်ယန်စ်တော်တန်ဘာကအဲ့ဒီသဘောတူညီချက်ကိုအပြေအဝလိုက်နာဖို့ရုရှားနိုင်ငံကိုတိုက်တွန်းခဲ့ပါတယ်။ဒါအပြင်ရုရှားနိုင်ငံရဲ့မြေပြင်အခြေဆိုင်တလက်ပြည့် SSC 8 Cruise ဒုံးကြီးဒီထရင်ထုတ်လုပ်မှုဟာမဟာဗျူဟာပိုင်းဆိုင်ရာတည်ငြိမ်မှုအပေါ်အဓိကချင်းချောက်မှုဖြစ်စေကြောင်းလည်း၎င်းကပြောဆိုခဲ့တယ်လို့သိရပါတယ်။ဥရောပနိုင်ငံတွေရဲ့ခေါင်းဆောင်တွေကတော့ INF သဘောတူညီချက်ပြည့်ပြည့်သွားပါကလက်နက်အားပြိုင်ပွဲကြီးတစ်ခုထပ်မံပေါ်ပေါက်လာပြီးအခြေအနေမတည်ငြိမ်မှုတွေဖြစ်ပေါ်လာမှာကိုစိုးရိမ်လျက်ရှိတယ်လို့သိရပါတယ်။ဆက်လက်ပြီးတော့ပါပူဝါနယူဂီနီနိုင်ငံမှာလောက်ခလာစာများရှိတဲ့လုံခြုံရေးတပ်ဖွဲ့များကပါလီမန်အဆောက်အအုံတွင်ကိုစီးနင်းဝင်ရောက်မှုဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းမျိုးကိုတင်ဆက်ပေးကြပါမယ်။ပါပူဝါနယူဂီနီလုံခြုံရေးတပ်ဖွဲ့ဝင်တရာလောက်ကနိုဝင်ဘာလ20ရက်နေ့ကပါလီမန်အဆောက်အအုံတွင်ကိုစီးနင်းဝင်ရောက်ခဲ့ပြီးတော့မရရှိတဲ့လောက်ခလာစာတွေကိုပေးချေဖို့တောင်းဆိုခဲ့ကြတယ်လို့သိရပါပါတယ်။စင်ရနွမ်းပါတယ်ကျွန်းနိုင်ငံတစ်ခုဖြစ်တဲ့ပါပူအာနယူခီနီမှာကျင်းပခဲ့တဲ့အိပတ်ထိပ်သီးအစည်းအဝေးကိုကမ္ဘာကောင်းဆောင်တွေတက်ရောက်ခဲ့ပြီးရက်ပိုင်းအကြာမှာပဲအခုလိုစူပူမှုတွေဖြစ်ပွားခဲ့တာဖြစ်ပါတယ်အတိုက်အခံပါလီမန်အမတ်တဦးဖြစ်သူအယ်လန်ဘတ်ကစစ်တပ်ရဲနဲ့အချင်းထောင်ဝန်ထမ်းတွေပါဝင်ခဲ့ပါတယ်သူတို့ဟာပါလီမန်အဆောက်အအုံထဲကိုဝင်ရောက်ပြီးမြင်းမြဲသမျှကိုရိုက်ချိုးဖျက်ဆီးခဲ့တယ်လို့ရိုက်တာသတင်းဌာနကပြောကြားခဲ့ပါတယ်သူတို့တွေကအချင်းပြတ်အစိုးရသွေးစွန်းနေတဲ့အစိုးရလို့အဟင်ခဲ့ကြပြီးသူတို့ရဲ့ဒေါသကိုပရိဘောကအသုံးဆောင်နေအပေါ်မှာပောက်ကွဲခဲ့တယ်။နောက်ဆုံးတော့သူတို့လူစုခွဲသွားကြပြီးမဲ့နောက်ထပ်စုရုံးမှုတွေရှိနေကြောင်းကြားသိရတယ်လို့လည်းသူကပြောပါတယ်။ပြီးခဲ့တဲ့သတင်းပတ်ကုန်ကကျင်းပခဲ့တဲ့အိပတ်ထိပ်သီးအစည်းအဝေးဟာပါပူအာနယူခီနီနိုင်ငံကိုကမ္ဘာစက်ခုံပေါ်တွန်းတင်ပေးနိုင်ခဲ့ပေမဲ့လည်းပြည်သူအများအပြားကတော့လက်ရှိမှာအသုံးပြုစရာမရှိတော့တဲ့ဂိုဒေါင်ထဲထည့်သိမ်းရတဲ့ဇိမ်ခံကားတွေကိုဝယ်ယူမှုအတွက်အစိုးရအပေါ်အမျက်ဒေါသထွက်နေကြတယ်လို့သိရပါဗျ။ပါပူဝါနယူဂီနီပြည်သူအများစုဟာဝမ်းရည်ဖူလုံယုံလူနေမှုအဆင့်တန်းမျိုးနဲ့သာရှင်သန်နေထိုင်နေရပြီးလမ်းမတွေပေါ်မှာဇိမ်ခံကားတွေမြင်တွေ့ရမှုဟာအလွန်ကြုံတောင့်ကြုံခဲဖြစ်တယ်လို့သိရပါဗျ။ဆက်လက်ပြီးတော့မဲဘုံမျိုးရဲ့လူစုဝေးရနေရာတစ်ခုမှာဂျမ်ဖတ်တိုက်ခတ်မှုပြုလုပ်ရန်ပူးပေါင်းကြံစည်မှုဖြင့်မျိုးသားတုံးဦးကိုဩစတြေးလျရေတပ်ဖွဲ့ကဖမ်းဆီးတရားစွဲဆိုထားတဲ့ဆိုတဲ့သတင်းပုဒ်ကိုတင်ဆက်ပေးကြပါမယ်။ဩစတြေးလျနိုင်ငံမဲဘုံမျိုးရဲ့လူများစုဝေးရနေရာတစ်ခုမှာအဂျမ်ဖတ်တိုက်ခတ်မှုလှုပ်ဆောင်မှုပြင်ဆင်နေတဲ့မျိုးသားတုံးဦးကိုရေတပ်ဖွဲ့ကဖမ်းဆီးခဲ့ပြီးတော့အဂျမ်ဖတ်တိုက်ခတ်မှုလေးဝက်ကြံစည်မှုနဲ့တရားစွဲဆိုထားတယ်လို့သိရပါတယ်။ဩစတြေးလျဖက်ဒရယ်နဲ့ပြည်내ရဲတပ်ဖွဲ့ဩစတြေးလျလုံခြုံရေးဆိုင်ရာထောက်လှမ်းရေးအဖွဲ့နဲ့အခြားဌာနတွေပါဝင်တဲ့အကြမ်းဖက်မှုတိုက်ဖျက်ရေးပူးပေါင်းအင်အားစုဟာနိုဝင်ဘာလ20ရက်နေ့မနက်ပိုင်းကအခုလိုဖမ်းဆီးနိုင်ခဲ့တာဖြစ်တယ်လို့သိရပါတယ်။အသက်21နှစ်အရွယ်ဟာလစ်26နှစ်အရွယ်ဆာမတ်အဲရစ်အိုဂလူနဲ့30နှစ်အရွယ်အာတွန်းအဲရစ်အိုဂလူတို့သုံးဦးဟာတိုက်ခိုက်မှုလှုပ်ဆောင်မှုစီမီအော်တိုမက်တစ်တနက်တလက်ကိုဝယ်ယူဖို့ကြိုးပမ်းခဲ့ပြီးနောက်မှာအခုလိုဖမ်းဆီးခံခဲ့ရတာဖြစ်တယ်လို့ရဲတပ်ဖွဲ့ကပြောပါရယ်။ဒါအပြင်သူတို့သုံးဦးကိုအကြမ်းဖက်တိုက်ခိုက်ဖို့ကြံစီမှုနဲ့တရားစွဲဆိုထားပြီးသူတို့သုံးဦးလုံးဟာဩစတြေးလျနိုင်ငံသားတွေဖြစ်ကအခုနဲ့အစောပိုင်းကပတ်စပို့ရုပ်သိမ်းခံထားသူတွေဖြစ်တယ်လို့လည်းရဲတပ်ဖွဲ့ကဆိုပါရယ်။ဗစ်တိုးရီးယားပြည်နယ်ရဲတပ်ဖွဲ့ရဲ့ရဲချုပ်ဖြစ်သူဂရီဟန်အက်စတန်ကအကြမ်းဖက်တိုက်ခိုက်မှုတစ်ခုကိုကာကွယ်တားဆီးလိုက်ရတဲ့ခိုင်လုံတဲ့အထောက်အထားမျိုးကိုရရှိထားပါတယ်လို့သတင်းတောက်တွေကပြောကြားခဲ့ပါတယ်။တေချာတာကတော့သူတို့တွေကလူအများစုဝေးမဲ့နေရာ၊လူစုလူဝေးနဲ့ဖြစ်လာမဲ့နေရာကိုရှာဖွေနေတာပါ။သူတို့ဟာတန်နိုင်သမျှလူများများကိုတပ်ဖြတ်နိုင်မဲ့နေရာမျိုးကိုရှာတွေ့ဖို့ဥတီလှုံ့ဆော်နေတာဖြစ်တယ်လို့လည်း၎င်းကဆက်လက်ပြောပါတယ်။ရဲတပ်ဖွဲ့ရဲ့အဆိုအရအဲ့ဒီတန်တရားရှိသူတွေဟာတိုက်ခိုက်မှုပြုလုပ်မဲ့နေရာကိုမရွေးချယ်ရသေးပေမဲ့လည်းမကြခင်မှာပြုလုပ်သွားဖို့ရှိနေကြောင်းယူဆရတယ်လို့သိရပါဗျ။ရဲတပ်ဖွဲ့ဟာ၎င်းတို့ကိုဖမ်းဆီးထိန်းသိမ်းထားချိန်မှာ၎င်းတို့အကြကအပြန်အလှန်ပေးဖို့ဆက်သွယ်ခဲ့တဲ့ဖုန်းခေါ်ဆိုမှုအကြိမ်ရေအတွက် 9,000 နဲ့ message အဆောင်ရေ 1,500 ကိုပတ်စိတ်တိုက်ခြေရာခံဖော်ထုတ်ပြီးတပ်သေးအဖြစ်စုဆောင်းသွားမှာဖြစ်ပြီးအဲ့ဒီအတွက်လအနေငယ်လောက်အချိန်ယူရမှာဖြစ်တယ်လို့သိရပါဗျ။ပြီးခဲ့တဲ့သတင်းနှစ်ပတ်နီးပါးကလည်းမဲဝုံမြို့လယ်မှာမျိုးသားတူကဂတ်စလင်ဒါတွေအပြည့်တင်ဆောင်ထားတဲ့ပစ်ကတ်ကားတစ်စီးကိုမိရှို့ပြီးလူသုံးဦးကိုဓာတ်နဲ့တိုက်ခိုက်ခဲ့တာကြောင့်တဦးသေဆုံးခဲ့ပြီးအဲ့ဒီအမျိုးသားကိုရဲတပ်ဖွဲ့ကပစ်ခတ်ဖမ်းဆီးခဲ့ရတယ်လို့သိရပါဗျ။နောက်ဆုံးသတင်းတစ်ပုဒ်ဖြစ်တဲ့အားသာသတင်းပုဒ်ကိုတင်ဆက်ပေးကြပါမယ်။အောက်စုနောက်ဆုံးပွဲစဉ်မှာခြေစွမ်းပြကစားပြီးတော့ semi final အဆင့်ကိုတက်ရောက်နိုင်ဖို့အတွက်ယုံကြည်ထားတယ်လို့ညီမလေးရေစင်အသင်းကြီးပြချုပ်ပြောကြားတယ်ဆိုတဲ့သတင်းပုဒ်ကိုတင်ဆက်ပေးကြပါမယ်။ ASEAN Suzuki Flag ပြိုင်ပွဲမှာ semi final အဆင့်ကိုတက်လှမ်းနိုင်ဖို့အတွက်မလေးရှားအသင်းနဲ့ရှင်ပြန်ကစားရမယ်။အောက်စုနောက်ဆုံးပွဲစဉ်ဟာခြေစွမ်းပြကစားပြီးတော့နောက်တစ်ဆင့်ကိုတက်လှမ်းဖို့အတွက်ယုံကြည်ထားတယ်လို့ညီမလေးရေစင်အသင်းရဲ့နီးပြချုပ်အန်တိုနီရဲကပြောပါရယ်။
နိုဝင်ဘာလ20ရက်နေ့ကရှင်ပြန်ကစားခဲ့တဲ့မြန်မာအသင်းနဲ့ဗီယက်နမ်အသင်းတို့ရဲ့ပွဲစဉ်ပြီးမှပြုလုပ်တဲ့ပွဲပြီးသတင်းစာရှင်းလင်းပွဲမှာနီးပြချုပ်အန်တိုနီယေကအခုလိုပဲပြောကြားခဲ့တာဖြစ်ပါတယ်ဗီယက်နမ်အသင်းနဲ့ပွဲရလက်ကမျက်တာရရလက်ပါစားသမားတွေလည်းကျွန်တော်ပြောသလိုကစားသွားနိုင်တာကြောင့်လက်ရှိခြေစမ်းကိုအားရချင်နေမိပါတယ်။နောက်ဆုံးဘက်ကိုလည်းလက်ရှိအနေထားနဲ့ပဲသွားချင်ပါတယ်။ဒီကြားထဲမှာလိုအပ်ချက်တွေကိုပြင်ဆင်ဖို့အချိန်ရသေးတာကြောင့်မလေးရှားတင်းနဲ့ကစားမယ့်အုပ်စုနောက်ဆုံးပွဲမှာခြေစမ်းပြပြီး semi final ဆင်ကိုတက်လန်းနိုင်ဖို့တော့ယုံကြည်ပါတယ်။ညီမတဲ့အားနိုဝင်ဘာလ20ရက်နေ့ကဘီယန်နန်တင်းနဲ့ရှင်ပြန်ကစားခဲ့တဲ့ပွဲစဉ်မှာကိုမရှိသေးရလထွက်ပေါ်ခဲ့တာကြောင့်အုပ်စုနောက်ဆုံးပွဲစဉ်ဖြစ်ရှင်ပြန်ကစားမယ့်မလေးရှားတင်းနဲ့ပွဲစဉ်ဟာမြန်မာအသင်းအနေနဲ့ဆီမီဖိုင်နယ်အဆင့်ကိုတက်လန်းနိုင်ဖို့အတွက်အရေးပါတဲ့ပွဲစဉ်တစ်ပွဲဖြစ်လာခဲ့ပါတယ်။ ASEAN Suzuki Flag ပြိုင်ပွဲရဲ့အုပ်စုကကြီးမှာမြန်မာအသင်း BNN အသင်းတို့က၃ပွဲကစား၂ပွဲနိုင်တစ်ပွဲသေးရမှတ်9မှတ်စီရရှိထားပြီးမြေကိုကွာချချက်ရမြန်မာအသင်းကအုပ်စုပထမနေရာမှာဆက်လက်ဦးဆောင်နေပြီးတော့ BNN အသင်းကအုပ်စုဒုတိယနေရာမှာရပ်တည်နေပါတယ်။မလေးရှားအသင်းကတော့၃ပွဲကစား၂ပွဲနိုင်တစ်ပွဲရှုံးရမှတ်6မှတ်ရရှိထားပြီးတော့တတိယနေရာမှာရပ်တည်နေပါတယ်။မြန်မာတင်းအောင်အုပ်စုနောက်ဆုံးပွဲစဉ်ဖြစ်နိုဝင်ဘာလ24ရက်နေ့မှာမလေးရှားနိုင်ငံမှာမလေးရှားတင်းနဲ့ရှင်ပြန်ကစားမှာဖြစ်ပါတယ်။လေဗန်ဟူတန်ရဲ့မနက်ခင်းသတင်းတွေကိုဒိုင်ရိုက်ထုတ်နဲ့တင်ဆက်ပေးကြတာပါ။ကြည့်ရှုနားဆင်ပေးကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။မင်္ဂလာရှိသောမနက်ခင်းလေးကိုရရှိပိုင်ဆိုင်နေကြပါစေ။